လာပါရှင်။နာကလတ်လတ်ကံအဖွဲဖြစ်တဲ့နာကအမျိုးသားဆိုရှယ်လစ်ကောင်စီ NSCNK အဖွဲနဲ့ခွဲထွက်ရေးအဖွဲ NSCN MI အဖွဲတို့ကြားတိုက်ပွဲဖြစ်ပွားခဲ့ပါရ။ KNU ကရဲ့အမျိုးသားဇီယောတပ်မဟာ၅နှစ်မြောက်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့စော့လော့ကျိုးတပ်စခန်းကို KNLR ပူပန်းတပ်ဖွဲ့ကတိုက်ပွဲခဲ့ပါရ။လူဦးတော်လေကြီးဟာနဏိတာကာလအတွင်းခိမေလက်နက်တွေနဲ့ တပောင်းများစွာကိုဖွက်စည်းနိုင်တဲ့အပြင်တိုင်းရနာလက်နက်ကံအဖွဲ့အစည်းတွေ ਨੇ ဖေရိုဒီမိုကရေစီတည်ဆောက်ရဲ့အတွက်ညီနိုင်မှုတွေကိုလှုပ်ဆောင်နေပြီလို့အန်ူဂျီယာယီ temporary ဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။နာဂလက်နက်ကံအဖွဲ့ဖြစ်တဲ့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCNK အဖွဲ့ ਨੇ ခွဲထွက်ရဲ့အဖွဲ့ အန်အက်စစီအန်အန်မိုင်အဖဝတ်တိုကြတိုက်ပွဲဖြစ်ပွားခ e ဲ့ပ e ြီးခွတ်ထွက်အဖွဲဖက်က၃ရက်တည်ဆုံခဲ့ပါရယ်နာဂလက်နက်ကအဖွဲဖြစ်တဲ့အန်အက်စစီအန်ကိနဲ့ခွတ်ထွက်ရည်အဖွဲအန်အက်စစီအန်အန်မိုင်အဖဝတ်တိုစက်တင်ဘာလ9ရက်နေ့ကစကိုင်းတိုင်းလဟေမြို့နယ်ဂိုင်းစံလုံချံကြေးဝအနီမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွေ့အန်အက်စစီအန်အန်မိုင်အဖဝတ်ဖက်ကတည်ဆုံမှုတွေရှိခဲ့တာဖြစ်တယ်လို့နာဂလက်နက်ကအဖွဲနဲ့နှီးဆက်တူတူအကပြောပါရယ် အန်အစီယံအန်မိုက်ခွတ်အဖကဂိုင်းစံလုံးကျန်ဖကစစ်ကြောင်းထိုးထားတဲ့အချိန် NSCNK ရုံအောင်အဖက NSCN အန်မိုက်ခွတ်အဖရဲ့စကန်ဝဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါရတယ်။တိုက်ပွဲအတွေ့ NSCN အန်မိုက်အဖက၃ရက်တိတိဆုံးပြီးတိုက်ပွဲဖြစ်ရတဲ့အဓိကအကြောင်းရင်းကိုတော့မတိဘူးလို့ပြောပါရတယ်။ဗိုလ်ချုပ်ကြီးအန်မိုက်ဟာကွယ်လွန်သူ NSCNK ဥက္ကဋ္ဌဟာ ကပ်လည်းကိုရဲအရာရှိလောက်ကင်ခဲ့တူဖြစ်ပြီး2023ခုနှစ်ဇွန်လ28ရက်နေ့မှာဗိုလ်ချုပ်ကြီးရထုနဲ့ NSCNK အဖွဲ့ကနေခွဲထွက်သွားတာဖြစ်ပါတယ်။ငါကမျိုးသားဆိုရှယ်လစ်ကောင်စီ NSCNK အဖွဲ့နဲ့ခွဲထွက်ရဲ့အဖွဲ့ NSCN အန်မိုင်အဖွဲ့တို့အကြားအခုနှစ်ဇွန်လကလည်းနှကြိမ်ထက်မနည်းတိုက်ပွဲဖြစ်ပွားခဲ့ကြပြီးအဲ့ဒီတိုက်ပွဲတွေမှာလည်းထိခိုက်ဒေဆုံးမှုတွေရှိခဲ့ပါတယ်။ ကဉ္ညကရင်အမျိုးသားစီယုံမှုတော်ခိုင်တမဟာဃာနေမီလူတော်မျိုးနဲ့ခေပူကျေးရအုပ်စုမှရှိတဲ့ဆော်လော့ကျိုးစစ်ကောင်းစီတက်စခန်းကိုကဉ္ညကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကန်ရီပူပေါင်းတကတယောက်တိုက်ခိုက်သိမ့်ပိုက်နိုင်ခဲ့တယ်လို့မူတော်ခိုင်ကတင်ထုတ်ပြန်ထားပါဗျာ ဒါအရာ၅0ချော်ရှိတဲ့စားလော်ကျိုးစစ်ကောင်စီတက်စကန်းဟာဒိဓာခန့်ပီတူလူထုတွေနေတိုင်းနဲ့နေရတဲ့ဤတဲ့စကန်းတစ်ခုဖြစ်တယ်လို့တွွာလာကြတဲ့ចောင်းသူចောင်းသားတွေအបောင်းဝင်ပီတူလူထုတွေကိုစစ်စစ်မေးမြန်းတာနဲ့ကြေရွအတွင်းချင်းချောက်ပြ க்க မှတ်မှုတွေလောက်ဆောင်လဲရှိတဲ့စကန်းတစ်ခုဖြစ်တယ်လို့လဲ KNU မူတော်ခိုင်တမ္ဟာငါကပြောပါရယ် စလာဂျိုစကောင်စီတက်စခန်းကိုပြီးခဲ့တဲ့2009ခုနှစ်ကလာရောက်တိစောက်ထားတာဖြစ်ပြီးစက်တင်ဘာလ6ရက်နေ့ကအဲ့ဒီစစ်စခန်းကိုတိုက်ရောက်တိုက်ခိုက်ချိန်မှာစစ်ကောင်စီဘက်ကထိခိုက်ဒိဆုံးမှုတွေရှိတဲ့အပြင်လက်နက်ကြီးလက်နိုင်ငယ်နဲ့ကျည်ဆံတွေလည်းတင်းစီရမိထားပြီး KNL ပူပေါင်းတပ်ဖက်ကထိခိုက်မှုမရှိဘူးလို့မူတော်ခရိုင်ဘက်ကပြောပါရစေ။စခန်းကိုသိမ်းပိုက်ပြီးတဲ့နောက်စက်တင်ဘာလ9ရက်နေ့မှာလူတော်မျိုးနယ် ကိုလိုဘေါ်ထရွာတေတုခေကြီးွာနဲ့ဒေဘူးတို့ကြီးွာအုပ်စုတွေဖက်မှစက္ကံစီတိုက်ခိုက်ရေးလေးရင်နှင်းနဲ့လာရဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်သေးတယ်လို့ KNU မူတော်ခရိုင်ထုတ်ပြန်ချက်ထဲမှဖော်ပြထားပါရတယ်။ဒီတဲ့တဲ့ကိုကရင်တိုင်းစင်ကပြေပုတ်ထားတာဖြစ်ပါရတယ်။ကချင်ပြည်နယ်မြောက်ဖျားပိုင်းဘူတာအောင်ခရိုင်မှာအော်ဂူလာအတွင်းရေခဲတောင်ထွတ်ဘေချီစေးဥရှာဖွေရင်းတိတ်ဆုံးသူ9ဦးအထိရှိလာတယ်လို့ဘူတာအောင်ဒေတာခန်ကပြောပါရတယ်။ စေဆုံးသွားတဲ့ຕူរីເທမှာမျိုးသမီးတွေလည်းပါဝင်တယ်လို့ဆိုပါရတယ်။အဲ့ဒီဘီဂျီဆေဥဟာရေခဲတောင်ပေါ်နဲ့ပင်လေရေမျက်နှာပြင်6000ကြော်အထက်ကြောက်ဆောင်ကြောက်ခဲရိချားနဲ့တောင်ထိပ်တွေမှာပေါက်တဲ့ဆေဥတမျိုးဖြစ်ပြီးခက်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 샤ဖွေကြရတယ်လို့ဘူဒာအောင်ဒေရခန်တယောက်ကပြောပါရတယ်။ဘီဂျီဆေဥကိုရေခဲတွေအေးပြိုသွားတဲ့အချိန်အော်ဂူလာကနေစတင်ကအော်တိုဘာလာအထိနှင်းဆက်샤ဖွေကြပါရတယ်။ ခခခခရှာဖွေကြ जाय ရတဲ့အတော့အများစုဟာကြောက်တောင်တွေဘောကနေချီချောကြတည်ဆုံကြပြီးတောင်အစင်းတွေမှာပြုတ်ကြတည်ဆုံကြတယ်လို့ဘေချီရှာဖွေမှုရဲ့ဘူတာအောင်ဒေတာခန်းတယောက်ကပြောပါဗေချီဆေးဦးဟာအရင်နှစ်တွေကဆေးဦးအ छा တပိတ္တာကို77သိန်းအထိဈေးကောင်းရရှိခဲ့ပြီးပြီးခဲ့တဲ့နှစ်2022ခုနှစ်မှာတပိတ္တာကို7ကိုက်တဲ့အထိတောင်ရရှိခဲ့တယ်လို့ဒေတာခန်းတွေရပြောပါတယ် ERCU ကိ و, ုတရုတ်လူမျーーိုးတွေကအကြီナナးအဝဲယူပြီးဒေတာခံတွေကတော့ဈေးအဖြစ်အတုံးပြုတ်မှုနေပါတယ်လို့ဆိုပါရစေ။2021ခုနှစ်ကဘေချီရှာဖွေရင်းတေဆုံတူဘူဒေါအုံဒေတာခံအယောက်20ကျော်ရှာခဲ့ပြီး2022ခုနှစ်ထဲမှာတော့ဈေးဦးကျော်ရှာခဲ့ပါဗါတယ်။2022ခုနှစ်ထဲမှာ CDN အမျိုးသားတရုတ်နဲ့ကိုဝေးဆာအမျိုးသမီးတရုတ်လေဘေချီရှာဖွေရင်းသိဆုံးသွားခဲ့ပါဗါတယ်။ ဒေတာခန်ပါရာစကားနဲ့ဗေချီကိုလန်ပဟုတ်ခေါ်ဆိုကြပြီးရေခဲတောင်တွေဖြစ်တဲ့ခါကာဘိုရာစီဟွန်ကာရာစီကိုရင်ရာစီနဲ့မဒွေရာစီစတဲ့တောင်တွေရဲ့ကြောက်ဆောင်ကြောက်ကံပါကြောက်ဖြာတွေမှာပေါရောက်တဲ့တုပ်ဦးဖြစ်တယ်လို့ဆေးဥရှောက်ဖေးတူတွေကပြောပါရယ်ဂူတောင်းဒေတာရှိရေခဲတောင်တွေမှာမြန်မာနိုင်ငံရှိရှားပါတဲ့တဘာဝဆင်းမြစ်ဆေးဥတွေဖြစ်တဲ့ဗေချီရှိပရီခန်းတောင်မြေကမရာ စာချီစားတဲ့စစ်ဖက်ဝင်တဥ္တစ်ဖုတွေထွတ်ရှိတဲ့ဒေတာတခုဖြစ်ပါတယ်။စက်ကောက်စီကျင်မာမဲ့ရွေးကောက်ပွဲကိုကိရင်ပြည်နယ်အတွင်းမှာဝင်ရောက်ရှင်းပြနိုင်ဖို့အတွက်မွန်တိုးတက်ရေးပါတီနမည်နဲ့တီထောင်ခွင့်ရှောက်ထားပေမဲ့မွန်ညွတ်ရေးပါတီမဝါရအတိုင်းဆက်လျှောက်လမ်းသွားမယ်လို့မွန်တိုးတက်ရေးပါတီတာဝန်ရှိသူတွေကပြောပါတယ်။ လရှိကရင်ပြည်နယ်တစ်ခုထဲမှာတည်းမဟုတ်ပဲတနင်္သာရီတိုင်းနဲ့ပဲခူးတိုင်းတွေမှာပါတီတီထောင်ခဲ့မယ်ဆိုရင်နမေလွဲနဲ့မုံညွညွရေးပါတီမူဝါဒအောင်မှာပဲဆက်ရှိနေမယ်လို့မုံတွတ်တရေးပါတီတောင်းဝန်ရှိသူတယောက်ကဆိုပါရယ်ကရင်ပြည်နယ်တွင်းမုံညွညွရေးပါတီနမေနဲ့ပါတီမှာပွန်တင်ခွဲလျှောက်ထားရင်စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကခွင့်မပြုတာကြောင့်ပြောင်းလဲသတ်မှတ်တာဖြစ်တယ်လို့လဲမုံညွညွရေးပါတီအဖွဲ့ဝင်တွေကပြောပါရယ် မွန်တွတ်တရေးပါတီဟာပြီးခဲ့တဲ့အောက်တိုဘာ30ရက်နေ့ကပါတီတီထောင်ခွဲရှားထားခဲ့တယ်လို့စစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါဗျ။မွန်ပြည်နယ်အတွက်မွန်ညွတ်ရေးပါတီကိုပြီးခဲ့တဲ့မတ်လကတည်းကပါတီမတ်ပုံတင်ခွဲရှားထားပေမဲ့အခုထိကြာမလာသေးပါဘူး။ဒီတဲ့ကိုလွတ်လပ်သောမွန်တရေအင်ဂျင်စီကပြုစုထားတာဖြစ်ပါတယ်။ ရှံပိနဲ့တောင်ပိုင်းဖေခုံမြူနယ်အတွင်းကဝဲလန်ခေါင်ပြားတဲ့စစ်ဆောင်စခန်းတစ်ခုမှာအလူရှင်လာရမှုနေပါတာကြောင့်စာနိုင်းရခားတွေလိုအပ်နေတယ်လို့စစ်ဆောင်ကုညီတူတွေကပြောပါရယ်။အဲ့ဒီစစ်ဆောင်စခန်းဟာတခြားစစ်ဆောင်စခန်းတွေထက်လူဦးရေပိုနေတယ်လို့အလူရှင်တွေရဲ့ပံ့ပိုးကူညီမှုကလည်းပိုအားနေတာကြောင့်စစ်ပိဆောင်ပီတူတွေဟာစိတ်အားငယ်မှုတွေစိတ်ထိခိုက်မှုတွေခံစားနေရတယ်လို့မျိုးပြင်းစစ်ဆောင်အရေးကုညီပီတူတို့ကပြောပါရယ်။ ပြောင်းမယ်ဆိုရင်လူဦးရေကတော့နေပေါ့နော်နောက်ပြီးလို့ရှိရင်အဲစေချာမြစ်ကြီးပိုင်းဆိုင်ရာကတော့ကန့်ပိုင်းတို့လိုလာတော့လူအပ်တယ်ပေါ့ဒါပေမဲ့တို့အနေနဲ့လူနှဲလို့အလူရှင်လေတိတ်မရောက်လို့ဆိုတဲ့ဟာမျိုးအားငယ်တဲ့အပိုင်းတွေတော့ရှိရဲ့ပေါ့နော်ပြီးတော့ဆေယာဆေမာကြီးတိတ်မရှိဘူးဆိုတော့တို့တို့ကျတော့အားငယ်တဲ့အပိုင်းတွေတော့ရှိရဲ့ စပေ S <S <ess> းရှောင်းရဲ့အတွက်အ धिक လိုအပ်ချက်ဖြစ်တဲ့စားနပ်ရိက္ခာအပြင်လာမယ့်ဆောင်းရာသီကာလအတွက်လည်းအနှွေးထည်တွေလိုအပ်တာကြောင့်ကုန်ကြီးပေးကြဖို့တောင်းဆိုထားပါရစေ။အဲ့ဒီဆစ်ရှောင်းစခန်းဟာလူဦးရေ330ဝန်းကျင်နဲ့အင်ဂျီ40ဝန်းကျင်ရှိပြီးတဲကြီးရွယ်အုံနဲ့ကလေးအများစုဖြစ်တယ်လို့သိရပါရစေ။ အရေးစစားခံသိရှိတာတနစ်ကျော်ရှိနေပြီးမိုးပြေဘက်ကဒေတာခန်နဲ့ဖေခုံမြို့နယ်ကတိုက်ပွဲမကြာခဏဖြစ်ပွားခဲ့တဲ့ခေါင်ဥကြီးရဘက်ကဒေတာခန်တွေဖြစ်တယ်လို့ကြားရပါတယ်။ဒီတဲကိုကနေယားဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ဒူမီတနက်နဲ့စတင်ခဲ့တဲ့ညွေဦးတော်လည်ရီဟာနနှစ်တာကာလအတွင်းခင့်မီလက်နက်တွေနဲ့တိုင်းရင်းပေါင်းများစွာကိုဖွက်စည်းထားနိုင်တဲ့အပြင်တိုင်းရင်းသားလက်နက်ကအဖွက်စည်းတွေနဲ့ federal democracy တည်ဆောက်ရတဲ့အတွက်ညီနိုင်မှုတွေကိုလှုပ်ဆောင်နေပြီလို့ NUG ယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဒီအကြောင်းပြုဆောင်ကိုဆိုဝေးရတင်ဆက်ပြထားပါဗာ။ပြည်သူခုခံတော်လှန်စစ်ပညာရှင်နည်းပြနိုင်ငံတော်အခြေပြမိကုံမှာ NUG ယာယီတမဒကအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကိုယ်ဒေသချေးရွာကကွေရ်ရအတွက်လက်လုတ်သူဘီတနတ်များဖြစ်ဆက်တင်ခဲ့ပေမဲ့ အခုချိန်မှာတော့မဟာပြူဟာကြကြတည်ရင်တပ်ဖွဲ့တွေဖော်စီထားနိုင်တဲ့အဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်။စနစ်တကျဖွဲ့စည်းထားတဲ့တည်ရင်တပ်ဖွဲ့တွေဟာမောင်းပြတ်တက်ကိုက်ပြီးအချမ်းဖက်စစ်တပ်ကိုတွန်းလှန်တိုက်ခတ်နိုင်ပြီဖြစ်ပါတယ်။စစ်တပ်သုံးခုမှပြည်သူကာကွယ်ရေးတပ်ဖွဲ့တည်ရင်ပေါင်း300ကျော်ဖော်စီထားနိုင်ပြီးတိုင်းဒါလက်နက်ကဲတော်လညဲမဟာမေအင်အားစုများနဲ့ အထွေလက်တွဲကဖက်ဒရယ်ဒီမိုကရေစီပိထုံစုပေါ်ပေါရတဲ့တပ်ဝဲဝန်တွေရှိပါတယ်မိမိတို့စိုးမိုးနေတဲ့မှာအုပ်ချုပ်ရေးတရားစီရင်ရေးလူထုဝန်ဆောင်မှုစတဲ့ကဏ္ဍတွေကိုလည်းစနစ်တကျဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်ကြအပြင်စစ်ပွဲရဲ့လူအကျင့်တွေကိုဖြစ်စေနိုင်ဖို့အတွက်လက်နက်ခဲယမ်းတွေကိုကိုယ်တိုင်ထုတ်လုပ်လာတာကလည်း တော်လရင်ရွဲ့အေးပါတဲ့အလက်ပြောင်းတစ်ခုဖြစ်သလိုစစ်ရေးအောင်မြင်မှုတွေဟာလည်းတစတဲ့တစပုံမှုရရှိလာနေတယ်လို့အန်ယူဂျီယာယီတမဒါကပြောပါဗါတယ်။တိုက်ပွဲတွေကိုနေရဒေတာအဆုံဖောဆောင်နိုင်တယ်လို့နေပြီးတော့အစ်ပါစစ်ရေးချင်းချောက်လာနိုင်တဲ့အတွက်လက်ရှိနေပြည်တော်မှာရှိနေတဲ့စစ်ကောင်ဆောင်တွေအတွက်ငုံချုံမှုမရှိတော့ဘူးလို့ဆိုပါရယ်။နာမည်ဆိုးမှုမှုတွေနဲ့တိုက်ပွဲတွေကိုဖောဆောင်နေတဲ့အခြားတစ်ဖက်မှာတော့တနင်္ဂနွေကတောင်းတနေတဲ့ကိုပိုင်ပြတ်ထန်ခွင့်ကို့ချင်မကိုဖန်တီခွင့် တယ်လူရင်းနဲ့လှုပ်လှခွေတွေရှိတဲ့ဖက်ဒရယ်နေဒီမိုကရေစီပြည်ထောင်စုကိုတီဆောက်နိုင်ဖို့အတွက်တက်ဆက်ရတွလန်းရေးအင်အားစုတွေနဲ့ညီနိုင်းဆွေးနွေးမှုတွေကိုလှုပ်ဆောင်နေတယ်လို့အန်ယူဂျီယာယီသမ္မတဒူဝါလီရှိလာကဆိုပါရယ်။လက်ရှိအချိန်မှာတိုင်းဒါလက်နက်ကိုင်မဟာမိတ်အင်အားစုများနဲ့အမျိုးသားညီညွတ်ရေးအစိုးရကြားမှာစစ်ရေးနိုင်ငံရေးအရလက်တွဲပူးပေါင်းဆောင်ရွက်မှုဘန်ဒါငွေမြောက်ဝေတုံဆောင်မှုစတဲ့ဖက်ဆွေးစည်းညင်မှု နာလေယုံကြည်မှုတွေနဲ့လက်တွဲဆောင်ရွက်မှုတွေအရှိန်ရနေပါပြီ။တိုင်းဒါတော်လန်ရေလနဲ့改派စီမြန်နဲ့တော်လန်ကြီးအင်အားစုများအားအနာဂတ်ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်ကြေကြေလေဆွေးနွေးနေကြပြီဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေက ဤချေသောဆင်နာထုတ်ပေါ်ခဲ့ကြသလို2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့ပါတယ်။ဒါအပြင်ပြည်ထုကောက်ရေးတဲ့ PDF တွေကိုလည်းတရားဝင်ဖွဲ့စည်းကြောင်းကြေညာခဲ့ပါတယ်။ Assassin ကိုဖြုတ်ဖြုတ်အပေးနေတဲ့မိဘဗီဒီယိုပေါင်းရွှင်လန်းချက်မြကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြောဖြည့်ဖြုတ်ကြဖို့တိုက်တွန်းဒီတစ်ပတ်ဆစ်စင်ကိုရန်နာခွင့်ပြုပါရှင်